တပတ်ချစ်တဲ့အားလုံးခင်ဗျာတပတ်ခုဒီနေ့ညီမနဲ့ညီမလေးတွေကို An encyclopedia of everything our world in pictures ဖတ်ပြပါမယ်ခင်ဗျာညီနဲ့ညီမလေးတွေတပတ်ခုဒီနေ့အစားအစာအကြောင်းဖတ်ပြပါမယ်ခင်ဗျာ Humans need food to survive, but that doesn't mean food has to be boring. Over centuries, people have experimented with different herbs, spices, seeds,meats and vegetables to create dishes unique to their region. Some people took these dishes with them as they traveled across the world, introducing new foods and cultures to other societies and helping enrich human lives and experiences. သာလူတွေအသက်ရှင်မှုအစားအစာစားရပါတယ်ခင်ဗျာ။ဒါပေမဲ့အစားအစာကငင်းငွေစရာမဟုတ်ပါဘူးခင်ဗျာ။ရာစုနှစ်များစွာမှာလူတွေကအဟင်းခက်မွေးကြိုင်တွေအဆက်တွေအသားတွေနဲ့အသီးရက်တွေကိုတီထွင်ပြီးတော့ချက်ပြုတ်ပါရယ်ခင်ဗျာ။ဒီလူတွေကသူတို့ရဲ့တီထွင်ထားတဲ့အစားအစာတွေကိုသူတို့သွားတဲ့နေရာကိုယူပြီးတော့တနေရာနဲ့တနေရာနဲ့တဦးနဲ့တဦးနဲ့အစားအသောက်တွေကိုဖလှယ်ကြပါရယ်ခင်ဗျာ။ဒီကဆူရှိပါ။ဆူရှိကတသားတော့အလုံးကြိုက်ပါရယ်။ဆူရှိကဂျပန်စာပါခင်ဗျာ။ဒီကဒိုစာပါခင်ဗျာ။ဒါမဲ့တသားတော့တူရှိလို့ခေါ်ပါရယ်။ဒိုစာအိန္ဒိယရဲ့ပန်ကိတ်လိုပါဒါပေမဲ့တူလို့ရတဲ့ sauces တွေအရင်များပါတယ်ဒင်ဆမ်ကတယောက်အစားစားပါခင်ဗျာဒင်ဆမ်ကလူတွေအများကြီးမနဲ့စားစားပါတယ်ဒီက pounded yam ပါခင်ဗျာဒီက West Africa ရဲ့အစားစားပါဒီက fried plantain ပါခင်ဗျာ plantain ကငပြောသီးလိုနည်းနည်းတော့တူပါတယ်ခင်ဗျာ fried plantain ကငပြောချော်လိုနည်းနည်းတော့တူပါတယ်ဒီက couscous ပါCouscous ကဆမ်မိုလီနာရဲ့အမုံလေးတွေကိုလုံလုံပြီးတော့လှုပ်ထားပါတယ်။ဒီကပါယလာပါခင်ဗျာ။ဒီကစပိန်ရဲ့အစားအစာပါခင်ဗျာ။ပါယလာကနည်းနည်းတော့ဝါပါတယ်ခင်ဗျာ။ဒီကကလာလူပါ။ဒီကကရီဘီယံအစားအစာပါ။ကလာလူကငရုတ်သီးနည်းနည်းတော့ပါမယ်ဆိုတော့နည်းနည်းတော့ဆက်ပါမယ်။ဒီကထက်ဂျင်ပါ။ထက်ဂျင်ကမော်ရိုကန်ရဲ့အစားအစာပါခင်ဗျာ။ထချင်းကအမဲသားလုံးတွေခရင်ဂျင်နီအနစ်နဲ့ကြက်ဦးနဲ့လှုပ်ထားပါတယ်ခင်ဗျာ။ဒီကပါစတာပါခင်ဗျာ။ပါစတာအီတလီရဲ့အစားအစာပါခင်ဗျာ။ပါစတာဂျုံနဲ့ကြက်ဦးနဲ့လှုပ်ထားပါတယ်။အယောင်တွေအများကြီးရှိပါတယ်။ပြီးတော့ပုံစံတွေလည်းအများကြီးရှိပါတယ်ခင်ဗျာ။ဝိုင်းဝိုင်းလေးနဲ့ပိန်ပိန်လေးတွေရှိပါတယ်ခင်ဗျာ။ဒီကဟမ်ဘာဂါစ်နဲ့ fries ပါ။ဒါပေမဲ့ဟမ်ဘာဂါစ်တွေကဂျာမန်ပါခင်ဗျာ။ဒီက gumbo ပါ။ gumbo ကအမေရိကရဲ့အစားအစာပါ။ gumbo ကပဇွန်နဲ့အသီးရဲ့ဒီနဲ့ထမင်းနဲ့စူပြောက်လုပ်ထားပါရယ်ခင်ဗျာဒီကတသားကြိုက်တဲ့ tacos ပါ taco ကမက္ဆီကန်ရဲ့အစားအစာပါဒီက empanada ပါခင်ဗျာ empanada စပိန်ရဲ့အစားအစာပါ empanada ရဲ့အထဲမှာ cheese တွေကြက်သားတွေငါးလည်းထည့်လို့ရပါရယ်ခင်ဗျာဒီက ceviche ပါခင်ဗျာ ceviche က peru ရဲ့အစားအစာပါ ceviche က seafood လို့အရေးပါငါးအစိမ့်နဲ့တံမျိုးရင်နဲ့လုပ်ထားပါရယ်ခင်ဗျာဒီကဟော့ပော့ပါခင်ဗျာတသားတော့အားလုံးကြိုက်တဲ့ဟော့ပော့ပါဟော့ပော့ကတယောက်အစားအစာပါဟော့ပော့ကအရင်နဲ့လှုပ်ထားပါတယ်ပြီးသွားတဲ့အခါမှာတသားတို့ကြိုက်တဲ့အသားတွေဖက်ထုပ်တွေအသီးရွက်တွေခောက်ဆွဲတွေထည့်လို့ရပါတယ်ခင်ဗျာကျေးဇူးများတင်ပါတယ်တက်တာပါခင်ဗျာ